မင်္ဂလာပါခင်ဗျရန်ကုန်ခေတ်သစ်ကနေဒီကနေ့နေ့လေကင်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။အချမ်းဖက်စစ်ရာဇဝိတ်ခေါင်းဆောင်မင်းအောင်လှိုင်ဟာအသက်60ပြည့်ဝန်ထမ်း2800ကျော်ကိုအငိမ့်စားယူပွင့်ပယ်ဖျက်ပြီးအလုတ်ဆက်လုတ်ခိုင်းနေပါတယ်။ဒီဘောဘုတ်စကန်တင်းတိုက်ပွဲမှာအချမ်းဖက်စစ်ကောင်စီတပ်သား6ဦးကိုအရှင်ဖမ်းမိပြီး87မမစိန်ပြောင်းအပါဝင်လက်နက်ခဲယံအများပြားသိမ်းဆည်းရမိတဲ့သတင်းပါဝင်ဒီကနေ့နေ့လေကင်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။အခုပထမဆုံးတင်ဆက်ပေးခြင်းတင်ကတော့အချမ်းဖတ်စစ်ကောင်းဆောင်မင်းအောင်လှိုင်ကဝန်ထမ်းတွေကိုအသက်62နှစ်ပြည့်မှအငိမ့်စားယူခွင့်ပြုမယ်လို့အမိန့်ထုတ်ပြန်ပြီးတဲ့နောက်အသက်60ပြည့်ဝန်ထမ်း2800ကျော်ကိုအငိမ့်စားယူခွင့်မပေးဘဲပယ်ဖျက်ပြီးတော့အလုတ်ဆက်လုပ်ဖို့အမိန့်ထုတ်လိုက်တယ်လို့သိရပါဗျ။မင်းအောင်လှိုင်ကအမိန့်ကြေညာစာအမှတ်16မြင်းဆောင်2022နဲ့ဝန်ထမ်းတွေရဲ့အငိမ့်စားယူခွင့်ရဖို့အသက်သတ်မှတ်ချက်ကိုအသက်62နှစ်အထိတိုးမြင့်ခဲ့တဲ့အပြင်အဲ့ဒီသတ်မှတ်ချက်ကြောင့်အသက်60ပြည့်ဝန်ထမ်း3000နီးပါးကိုအငိမ့်စားယူခံနီးဖြစ်ပေမဲ့ပယ်ဖျက်လိုက်ပြီးဆက်လက်တာဝန်ထမ်းဆောင်ခိုင်းနေတာပါအငိမ့်စားမယူမီကြိုတင်ပြင်ဆင်ခွင့်ခံစားနေတဲ့ဝန်ထမ်း2600ကျော်နဲ့ရွှေ့ဆိုင်ခွင့်ခံစားနေတဲ့အယောက်200ကျော်တို့ကိုအငိမ့်စားမပေးဘဲဝန်ထမ်း2800ကျော်ကိုဆက်ပြီးအလုပ်လုပ်ဖို့အမိန့်ထုတ်လိုက်တာဖြစ်တယ်လို့သိရပါတယ်အကြမ်းဖက်စစ်ကောင်းဆောင်မင်းအောင်လှိုင်ကိုရိုင်ဟာအသက်65နှစ်ကျော်လွန်နေပြီဖြစ်ပေမဲ့မူလကအငိမ့်စားယူရမယ်ဆိုတဲ့သတ်မှတ်ချက်ကိုပယ်ဖျက်ပြီးတော့နိုင်ငံတော်အာဏာကိုလက်နက်ကင်လန်းစင်နဲ့ပြည်သူလူထုတင်မြောက်ထားတဲ့အစိုးရစီကနေအာဏာကိုလူယူပြီးမျက်နှာပြောင်တိုက်ယာဒူးရယူထားတယ်လို့ဝန်ထမ်းအတိုင်းဝိုင်းကဆိုနေကြပါတယ်ခင်ဗျဒီတစ်ခါရန်ကုန်မြို့လေကောင်မြို့တော်ခမ်းမရှိမှမင်းအောင်လှိုင်ရဲ့ငြိမ်းချမ်းရေးလန်းစင်နဲ့တက်ထောက်ခံပွဲလုပ်ဖို့လူစုနေပြီးလမ်းတွေပိတ်ဆို့ထားတဲ့အပြင်စစ်ကောင်စီအစေခံတပ်ကနေလုံခြုံရေးတင်းတင်းကြပ်ကြပ်ချထားတယ်လို့သိရပါတယ်။မေလ19ရက်နေ့မနက်8:00ခွဲအချိန်ကစပြီးရန်ကုန်မြို့တော်ခမ်းမရှိမဟာဗန္ဓုကပန်းချံကပကင်းမြေကွက်လက်မှာစစ်တပ်ထောက်ခံပွဲနဲ့မင်းအောင်လှိုင်ရဲ့ငြိမ်းချမ်းရေးလမ်းစဉ်ထောက်ခံပွဲပြုလုပ်ဖို့လူစုခဲ့ပြီးအဲ့ဒီနေရာပတ်ပတ်လည်ကိုလမ်းပိတ်ထားတဲ့အပြင်ကုန်တယ်လမ်းအမေရိကန်တန်ယုံအဟောင်းနဲ့ Stock Exchange အဆောက်အုံကြားမှာလူစုခဲ့ကြတာဖြစ်တယ်လို့ရန်ကုန်မြို့ကန်တဦးကပြောပါတယ်။ဗန္ဓုလပန်းချံနားမှာတထောက်ခံပွဲနဲ့အမျိုးဘာသာသာသနာလိုပွဲတွေလုပ်ဖို့လူစုခဲ့တာဖုန်ကြီးတွေလည်းပါတယ်လို့ဆိုပါတယ်။နေပြည်တော်မှာလည်းမေလ16ရက်နေ့ကမင်းအောင်လှိုင်ရဲ့ငြိမ်းချမ်းရေးလမ်းစဉ်ထောက်ခံပွဲပြုလုပ်ခဲ့ပြီးပွဲမစတင်မီဘုံနှလုံးပေါက်ကွဲခဲ့ပါသေးတယ်ခင်ဗျ။အခုတခါမကွေးတိုင်းဘက်ကသတင်းကိုကြည့်အောင်ပါ။မကွေးတိုင်းမြိုင်မြို့နယ်တောင်ပိုင်းကဗတိုင်းတော်ကျေးရွာကိုဒီကနေ့မေလ19ရက်နေ့မနက်9:00လောက်မှာအကြမ်းဖက်စစ်သားတွေနဲ့လက်ပါစိပြူစောထီးတွေဟာတနက်ပစ်ဖောက်ဝင်းရောက်လာပြီးအများပြည်သူပိုင်နေအိမ်တွေကိုမီးရှို့ဖျက်ဆီးနေတယ်လို့သိရပါတယ်။စစ်ကောင်စီစစ်ကြောင်းကမနက်9:00ခွဲလောက်မှာကမဘက်ကနေစထွက်လာပြီးအကြမ်းဖက်စစ်သားနဲ့ပြူစောထီးတွေအပြည့်ပါတဲ့ကား6စီးဟာပတိုင်းတော်အနောက်တောင်ဘက်ကနေဝင်လာပြီးတော့မီးရှို့ဖျက်ဆီးနေတာအိမ်ဆယ်လုံးလောက်ကုန်သွားပြီလို့ဒေသတရင်ရင်းမြစ်ကရန်ကုန်ခေတ်တိတ်ကိုပြောပါတယ်။ပတိုင်းတော်ကျေးရွာဟာအင်ဂျင်800နီးပါးရှိတဲ့ရွာကြီးတစ်ရွာဖြစ်ပြီးကျေးရွာသားတွေကတော့ထွက်ပြေးတိမ်းရှောင်နေကြရတယ်လို့လည်းဆိုပါတယ်ခင်ဗျ။ဒီတစ်ခါစကိုင်းတိုင်းကသတင်းအနေနဲ့စကိုင်းတိုင်းရင်းမာပြည်မြို့နယ်ဗန်ပွေးကျေးရွာမှာတက်ဆွဲထားတဲ့အကြမ်းဖက်စစ်တပ်နဲ့ပြူစောထီးတွေကိုဒေသခံကာကွယ်ရေးတပ်ဖွဲ့တွေကမေလ18ရက်နေ့မော်လယ်ပိုင်းကသွားရောက်ပစ်ခတ်တိုက်ခိုက်ခဲ့ပြီးစစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုတွေရှိနိုင်တယ်လို့ DPDF တပ်ဖွဲ့စီကနေသိရပါတယ်။အကြမ်းဖက်စစ်တပ်တက်ဆွဲထားတဲ့နေရာကိုနဂါးညီတော်အထူးတပ်ဖွဲ့ DPDF အပါအဝင်မဟာမိတ်တပ်ပေါင်းစု6ဖွဲ့ပူးပေါင်းပြီးတိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါတယ်။တိုက်ပွဲဖြစ်ပွားချိန်ဟာနှစ်နာရီနီးပါးကြာမြင့်ခဲ့ပြီးတော့စစ်ကောင်စီတပ်သား9ဦးလောက်တေနိုင်တယ်လို့ခန့်မှန်းရပြီးအရေးအတွက်ကိုတော့အတိမပြုတ်နိုင်သေးဘူးလို့ဒေသတင်းရင်းမြစ်ကရန်ကုန်ခေတ်သစ်ကိုပြောပါတယ်ခင်ဗျ။အခုတခါကင်းပြည်နယ်မြဝတီမြို့နယ်တေဘောဘိုးကျေးပါအနီးကအကြမ်းဖက်စစ်ကောင်စီရဲ့ရှေ့တန်းစခန်းကုန်းကို KNL ပူးပေါင်းတပ်ဖွဲ့ကမေလ18ရက်နေ့မနေ့ကမွန်လွဲပိုင်းမှာသိမ်းပိုက်ရရှိခဲ့ပြီးတဲ့နောက်စစ်ကောင်စီတပ်သား6ဦးကိုအရှင်ဖမ်းမိခဲ့ပြီးလက်နက်ခဲယံအများပြားသိမ်းဆည်းရမိခဲ့တယ်လို့ကရင်သတင်းအရင်းမြစ်တွေစီးကနေသိရပါဗျ။စကန်သိန်းတိုက်ပွဲမှာ MA အမျိုးအစားတနက်6လက်ဆက်လက်ငချင်းမီ1လက် RPG 2လက် 87 မမအပါဝင်စိန်ပြောင်း3လက်ကိုသိမ်းဆည်းရမိခဲ့တယ်လို့ဆိုရတယ်။32နှစ်အကြာမှ KNL ကပြန်လည်သိမ်းပိုက်နိုင်တဲ့တေဘောဘိုးစကန်ကုန်းတိုက်ပွဲမှာစစ်ကောင်စီဘက်ကသူတို့တပ်သားအလောင်းတွေကိုစွဲယူထွက်ပြေးသွားတယ်လို့သိရပြီးတိုက်ပွဲအတွင်း PDF တအူးလဲကြာဆုံးခဲ့ပါဗျ။အဲ့ဒီတေဘောဘိုးစခန်းကုန်းကို KNL ပူးပေါင်းတပ်ကတိုက်ခိုက်သိမ်းပိုက်တဲ့အချိန်အကြမ်းဖက်စစ်ကောင်စီတပ်ကတိုက်လျင်တွေတိုက်ခိုက်ရေးရဟတ်ယင်တွေဒရုန်းတွေတုံးပြီးစခန်းပြန်ရဖို့တိုက်ခိုက်ခဲ့ပေမဲ့
နောက်ဆုံးမှာစစ်ကောင်စီတပ်သားတိုက်ဆုံမှုအမြောက်အများနဲ့အရှုံးပေးထွက်ပြေးသွားရတယ်လို့သိရပါတယ်ခင်ဗျာဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်တက်ကနေဒီကနေ့နေ့လည်ခင်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ